ကိုရီးယားမတ်ဘန်ကာရီအများဆုံးစားကြတဲ့ဒီ Korean spicy noodle ကိုကြိုက်တဲ့သူတွေရှိကြလားခောက်ဆွဲအေးလို့လည်းခေါ်ကြရဲပြီးတော့သူတို့ကရေခဲတုံးလေးတွေထည့်ပြီးစားကြတာပေါ့နော်မတ်ဘန်တွေထဲမှာအဲ့လို spicy noodle နီနီရဲရဲကြီးတွေစားလို့ရှိရင်လေအရန်စားကျင်နေတာအဲ့လောက်နေရင်တော့တော်တော်လေးဆက်မယ်ထင်တယ်ကိုရီးယားမှာတော့ bibi naengmyeon လို့ခေါ်ပြီးတော့သူကဂျုံခောက်ဆွဲမဟုတ်ပဲနဲ့ကစီတက်နဲ့လှုပ်ထားတာပေါ့နော်ဝါရတာချစ်ချစ်အီအီလေးနဲ့တော်တော်လေးကိုချိုးပြီးဖြစ်တယ်အရင်ကစားဖို့တဲ့ Korean spicy noodle ဆိုလို့ရှိရင်လေဆက်ပဲဆက်ပြီးတော့လေခောက်ဆွဲရအရသာမရှိဘူးစားဖို့ရဲ့ဆိုင်တိုင်းလို့အဲ့လိုအရသာဆိုတော့မို့သူ့အရသာအတိုင်းပဲထင်နေရပါတော့ဒါပေမဲ့မဟုတ်ဘူးဒီဆိုင်က spicy noodle အရသာလေးရကြတော့လေသူကခောက်ဆွဲမှာဟိုကအရသာရှိရပေါ့နော်ချိုဆက်ဆက်လေးနဲ့သူ့ရဲ့ sauce အနစ်နဲ့ခောက်ဆွဲသားလေးနဲ့ကလေတော်တော်လေးကိုစားလို့ကောင်းတယ်ခိုးလူတွေကနွေရာသီမှာကိုရီးယားတွေရဲ့အနှစ်သက်ဆုံးအစားအစာပေါ့နော် toppings အေးအေးလေးတွေနဲ့တွဲပြီးတော့စားကြတယ်မိုးကတော့အခုခင်အခုကြက်တဲ့ဝက်သားကင်လေးနဲ့ပဲတွဲပြီးတော့စားလိုက်ပါတယ်အသားကင်ရဲ့အရသာစားဘူးတဲ့အရသာနဲ့လုံးဝမတူကိုရီးယားကနေဓာတ်ရိုက်လာတဲ့ import အသားတွေဖြစ်တဲ့အတွက်ကြောင့်မလို့အသား quality ကတော့တော်တော်လေးကောင်းတယ် Korean drama တွေထဲကလိုမျိုးအသားကင်ကိုလေအခုကင်အခုကြက်ခုပစက်တဲ့တန်းပြီးတော့ထည့်လို့ရတယ်ကင်ပြီးတော့ဒရိုင်းတန်းစားရင်တော့မှအသားရဲ့အချိုဓာတ်ကလေတော်တော်လေးအရသာရှိရ sauce တွေပါရတော့မလို့အသားရဲ့ quality level ကိုတော့သွား short တော့လို့မရဘူးသူကကင်မန်းမို့တင်လိုက်တာနဲ့ကိုတန်းချက်တန်းစားလို့ရတယ်တန်းစားလို့ရလို့အသားကမာနေလားဆိုတော့မဟုတ်ဘူးနော်သူ့ရဲ့အသားလုံးဝနူးညံ့နေရမတုံးတဲ့သားကင်စားရင်စီရီထောပတ်တွေနဲ့ကင်တဲ့အခါမှာအသားရဲ့မူလအရသာကိုဖုံးသွားတတ်တယ်ဒီလိုမျိုးကင်စားတာဘာလို့ပိုအရသာရှိလဲဆိုရင်အသားထဲမှာပါတဲ့အစီတွေကအရေပြောထွက်လာပြီးတော့အသားကိုသူ့စီနဲ့သူပြန်ကြော်တယ်လို့ဖြစ်သွားတာပေါ့နော်အသားရဲ့အပြင်ကနီနီကျွတ်ကျွတ်လေးနဲ့အတွင်းမိုက်ကတော့လုံးဝနူးညံ့ပြီးတော့စားလိုက်လို့ရှိရင်ချိုစိမ့်စိမ့်လေးနဲ့တော်တော်စားလို့ကောင်းတယ်အဲ့ဒါကိုမှနှမ်းရွက်ဆက်လက်ရွက်နဲ့ကိုကျူချက်အနှစ်လေးပါထည့်ပြီးထုတ်စားရင်တော့ပိုပြီးတော့မှစားလို့ကောင်းသေးတယ်ဝတ်သားကိုတော့မူဝတ်သုံးတက်သားရဲဝတ်သုံးတက်သားလှွာရဲပြီးတော့ pork rib finger ရေကို150 gram စီမှာထားပါတယ်။ခင်းတဲ့အခါမှာလေအိုးမှာအသားတွေကလုံးဝမကတ်နေဘူးပေါ့နော်ပြီးတော့စပင်းနေညော်နဲ့နံမှာလည်းမပူရအောင်။မဲသားကိုတော့ beef belly ရဲ tenderloin နဲ့ sirloin ကို150 gram စီမှာထားပါတယ်။မဲသားကင်တဲ့အိုးနဲ့ဝတ်သားကင်တဲ့အိုးနဲ့မတူဘူးပေါ့နော်ဒါလေးကတော့အမဲသားကင်တာဒီအိုးလေးကပို့ပြီးတော့ချစ်ဖို့ကောင်းတယ်။အမဲသားကိုတော့သူကလေ high quality butter လေးကိုသုံးမိထားတယ်။ဒီထောဘက်ကဘလောက်တောင်မှကောင်းလဲဆိုရင်လေအနံ့ကတော်တော်လေးကိုမှုရ။ကျမတော့အမဲသားကင်ကနေဘလို့မှမျက်လုံးခွာလို့မရဘူးအဲ့ထောပတ်နံတင်းနေတဲ့အသားကင်နေရဲ့အနံ့ကိုဘယ်သူမှမလွန်ဆန်နိုင်ဘူးနော်ခဏတင်ပြီးဒီလိုလှန်လိုက်တာနဲ့အသားတွေကကြက်သွားပြီဒီလားပြီးတော့ထောပတ်နံတင်းတင်းလေးနဲ့ဆိုလေကျမဘေးကနေတည်တများများကြနေအရန်စားကျင်နေရောလေဒါစားလို့ရပြီစားတော့ဆိုတော့ကျမချစ်ချင်းကောက်ကန်ပြီးစားတော့တာပဲအရေးရဲ့ကင်မရာမန်ကအသား focus မပေါ်လို့အကြာကြီးပြခိုင်းနေတော့ကျမဂလုဂလုဖြစ်နေပြီစားချင်းမှာတော့ပြောစရာစကားတွေလုံးဝပျောက်ဆုံးသွားတယ်နာနေလုံးဝမှုေးပြီးတော့လေဟုတ်ဗစတဲ့ရောက်သွားတယ်တော်ကောင်းတာရပါမှန်တော့တကယ်ပြောအမဲသားတော့လေဒီလိုအရသာမျိုးလုံးဝတခါမှမစားဘူးကြိုက်လိုက်တာနဲ့လေထောဘက်ရဲ့အနံ့ပေါ့နော်နိုးနံတင်းတင်းလေးကလေနှာခေါင်းထဲထိတိုးဝင်လာအသားရဲ့အချိုတန်းနဲ့ထောဘက်ရဲ့အစိ